Okay, now the cool alo, new era chipare. To alo, reference to area do not intercept so, jamagoa, the say the jama, but not much formula to cool ye like me, Sam Fanshing go, don't you me, Sam Guinza, sorry, Sam Guinza, hobby, palme, one and three no palme, that's why alo and ale talaga, D7 gani, E7T palme, so they bonza bono, ayo, and then on my intercept so they jama, a jalin the jug by a shade, the little jamaga, the jalin the jugo. ไล่มีมั้ยဆိုကြပါစို့เนาะပြီးရင်ကျွန်မနောက်ကနေ Okay, now the number zero up to number zero, so I got pale, so what you the king and then we go a yanchi lonely, a yanty lonely, but not Jamawa, and Matrabi now. I don't Matrabi now, a chimney, but border to Araba. Okay, hobby, that's why Maga, the moon up to Yabame, Igwe, Sunday. Jama tuck in late dinner, I mean, not that tuck in dinner, hobby. Sunday go, Sunday tread dinner. So you know, but a people of Yame, sorry, you learn me, no? Sunday go, not tread dinner, I mean, get alone, I lay out, no? สนิทโกเนี่ยถัดติมั้ยสนิทโกเนี่ยเนี่ยเหมี่ยวดาไม่ห่อวุเนาะสนิทโกเนี่ยเนี่ยเหมี่ยวได้22เลยย่ามั้ยสออารมณ์ตีไปดาだใบจม่าสนิทโกเนาะสนิทคเหมี่ยวมั้ยสอได้ตีไปบ่เนาะสนิทโกเนาะแค่2คเหมี่ยวมั้ยสอได้ตีไปบ่เนาะสอริเอ้อสนิทโกสนิทเนี่ย2คเหมี่ยวมั้ยดาสอยจม่าบ่ลောက်ย่ามั้ยสอเตีย 40 เลยย่ามั้ยสนิทสนิทลี The tucking the cool dinner in deep here, Johnny. I'm sitting. Get us away. Dilomio, ding a chanko, she go. Dilo king in a GG go, Jamaga. Bad day like this, or
ตียาน23ตรงแท้เนาะ4983ขึ้นเนี่ยชื่อเสร็จกูဆိုတာကိုတียာ23ตรงแท้တင်လိုက်မယ်ဆိုရင်ဘယ်လောက်ဆိုကင်းကင်းနေနေအရင်များသွားပြီဒါကြောင့်မို့သူကအဖြေထွက်ပေးနိုင်ဆိုရင်မရှိရအတွက်ကြောင့်မို့နံပါတ်10ရာတက်ရခြင်းဖြစ်တယ်နောက်တစ်ခုကဒါကကြီးလုံးလို့ထွက်မပေးနိုင်တာငင်းရောဒီမှာ ສະຄວຣາຣູດຕင်ແລະ-5ຕင်ຖ້າໄດ້ດັ່ງນັ້ນອຽນງຽນລົງໃນອັດຈະຈັ່ງບໍ່ໄດ້ບໍ່ປຽບໄປໄດ້ເດດັ່ງນັ້ນນັມເບີເອຣາທີ່ຈັ່ງວ່າດີກິງກິນແນ່ຫນ່ວຍກູອຽນຈີລົງຫຍັງອຽນງຽນລົງຫຍັງອີ່ເຊັກກະບໍ່ພໍປຽບໄປໄດ້ມາຫູດັ່ງຈັ່ງບໍ່ນັມເບີເອຣາຖ້ວຍຢາຈင်းຜິດໄປເດແກນາດຄູ reference error ဒါကတော့ကျွန်မတို့အတွေ့များရပါတယ်reference error ဒီကျွန်မကတခုစဲတခုနဲ့တခုနဲ့ပေါင်းတဲ့အချိန်မှာကျွန်မကအပေါ်တော့အဲ့ပေါင်းပြီးသားအဖြေကိုတနေရာမှာသွားပြီးတော့ကျွန်မကအပေါ်တော့ paste ချလိုက်မယ်ဒီမှာ reference error တက်ပြီဘာလို့ဆိုတော့သူကဒီမှာဆဲတစ်ခုပေါ့เนาะအရှိမှာသူကပုံမှန်ဆိုဆဲနှစ်ခုနဲ့ပေါင်းထားတာဒီမှာဆဲကတစ်ခုပဲရှိရင်ညှိုးစရာဆဲကွက်ကမရှိတော့ဘူးဒီလိုအခြေမျိုးမှာဘာတက်တယ်ဆို reference error တက်တယ်တကယ်လို့ကျွန်မတို့ reference error မတက်ချင်ဘူးဆိုရင် paste ပဲရှယ်တဲ့ကနေ values နဲ့သွားပြီးတော့ကျွန်မတို့ values ကိုအသုံးပြုလို့ရတယ်เนาะအဲ့တော့အဲ့ဒါတော့ကျွန်မတို့ဒီ exercise ဒီမှာဒီလေ့လာထားပေးရပါမယ်เนาะဒါက paste ပဲရှယ်နဲ့ ပတ်သက်တဲ့ exercise မှာလေ့လာထားပေးပါ ကဲနောက်တစ်ခုကဘာလဲဆိုတော့ value error ဖြစ်ပါတယ် value error ကတော့ကျမတို့ဒီကင်းကင်းနဲ့စာသားနဲ့ပေါင်းထုတ်မြောက်စာလုပ်ခဲ့လင်းရင်ပေါ့เนาะကျမတို့တက်တက်တဲ့ error လေးပဲဖြစ်ပါရဲ့ရှင့်ဒီ value error ကဲဒါဆိုရင်ကျမကစမ်းကြည့်ကြည့်လိုက်မယ်เนาะ equal sorry equal 1 plus hobby ဒီမှာ value error တက်တယ်เนาะအစားသားနဲ့ကင်းကင်းနဲ့เนาะကဲဒါဆိုရင်ကျမကနောက်ဆုံးတစ်ခုက hashtag error ဖြစ်တယ် hashtag error ပဲအချိန်မှာတက်တယ်လဲဆိုတော့ကျမက column width ပေါ့เนาะ column width ကျင်းနေတဲ့အခါမျိုးပဲဖြစ်ဖြစ်ပေါ့เนาะဥပမာကျမကကင်းကင်းနဲ့လေးရိုက်လိုက်မယ်เนาะကင်းကင်းနဲ့ရိုက်လိုက်မယ်ပြီးရင် column ကကျင်းကျင်းလေးဖြစ်တယ်ဒီလိုအခါမျိုးမှာဘာတက်တယ်လဲဆိုတော့ hashtag error တက်တယ်အဲ့တော့ဘာဖြစ်လို့ရလဲဆိုတော့ column width လေးကိုကျယ်ပေးလိုက်လို့ရမယ်နောက်တစ်ခုကကျမကဘာလဲဆိုတော့ ဒီအချိန်လေးပေါ့เนาะအချိန်လေးမှာကျမကွာ minus မရှိဘူးအဲ့တော့အချိန်လေးမှာ minus ထည့်ထားခဲ့လည်ရင်လည်းဘာဖြစ်လဲဆိုတော့ခါကျတော့ hashtag error တက်တက်ပါတယ်ကဲဒါဆိုရင်ကျမကဒီနေရာမှာဒီအပြင်တနေရာမှာလောက်ပြရမယ်เนาะကဲဒီမှာဆိုရင်ကျမကအချိန်ပေါ့เนาะအချိန်လေးရေးလိုက်မယ်ကဲဥပမာကျမက minus 2လို့ရေးလိုက်မယ်ဟုတ်ပြီเนาะ minus 2 minus 2 ဆိုတော့ကျမရဲ့ဘာ format မှာဆိုရင်ဒီမှာ January ပေါ့เนาะ format မှာဆိုရင် okay ဒီမှာ minus 2 ရေးတယ်ကျမဒီမှာ format မှာအချိန်ပြောင်းကြည့်လိုက်မယ်ဒီမှာ hashtag error တက်ပြီ okay တကယ်လို့မဟုတ်ဘူးကျမက 2 ပဲဆိုကြပါစို့ 2 ဆိုရင်တော့ 12နာရီလို့အဖြေထွက်ပေးရတယ်ဒါကဘာလို့ဆိုတော့အချိန်နဲ့ပတ်သက်ပြီးတော့အချိန်မှာ minus မရှိဘူးဆိုတဲ့အကြောင်းလေးကိုဖော်ပြပေးတာဖြစ်ပါတယ်เนาะကဲဒီမှာတကယ်လို့က6ဆိုရင်ရောเนาะ ထားပါတော့1.5เนาะအဖြေလေးတွေထွက်တယ်ပေါ့เนาะအဖြေလေးတွေထွက်တယ်အာဒါပေမဲ့ကျွန်မဒီနေရာမှာ minus ဒီလိုရေးလိုက်မယ်ဒါဆိုရင်ပါတော့အချိန်က minus မရှိရတဲ့အတွက်ကြောင့်မလို့ negative error sorry negative ဖြစ်တဲ့အတွက်ကြောင့်မို့ hashtag error ထွက်ခြင်းဖြစ်ပါတယ်ကဲဒါဆိုရင်ကျွန်မတို့က exam မှာ error ရှင်းမျိုးအကြောင်းလေးကိုရှင်းပြပြီးသွားပြီဒါဆိုရင်ကျွန်မတို့ကဒါလေးဒီ formula ရေးတဲ့အချိန်မှာအသုံးဝင်ပါလိမ့်မယ် formula ရေးတဲ့အချိန်မှာကျွန်မတို့ဒီတစ်ခုခုကြောင့်မို့ကိုမှားတဲ့အမှောက်ကိုမိမိဘာသာရှာဖွေလို့ရနိုင်ပါတယ်ကဲဒါဆိုရင် exercise လေးတွေလုပ်ကြည့်ပေးပါအောင်ရှင့်